Sarajevo မြို့၏တယောသမာ The Chalice of Sarajevo အခုလိုတာယာတဲ့နေ့လေးမှာနားဆင်နေကြတဲ့ podcast ချစ်သူများအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာကတော့စစ်ပွဲရဲ့အမှောင်တူကြားထဲမှာအနုပညာနဲ့လူသားဆန်မှုရဲ့အလင်းရောင်ကိုထွန်းညှိပေးခဲ့သူ Vitran Smilovic ရဲ့ထူးခြားတဲ့ဇာတ်လမ်းပဲဖြစ်ပါတယ်သူ့ကိုကဘာကြီးကစာရာယေဗိုမြို့ရဲ့တယောသမာ The Chalice of Sarajevo လို့သိကြပါတယ်1992ခုနှစ်ဧပြီလကစလို့ဘော့စနီးယားနိုင်ငံရဲ့မြို့တော်စာရာယေဗိုဟာပြင်းထန်တဲ့စစ်ပွဲရဲ့ဝိုင်းရံပိတ်ဆို့ခြင်းကိုခံစားခဲ့ရပါတယ်ရက်ပေါင်း1425ရက်ကြာဒီပိတ်ဆို့မှုဟာသမိုင်းမှာအရှိကြာဆုံးမြို့ပြပိတ်ဆို့မှုဖြစ်ပြီးမြို့ကန်တွေဟာအစာရေစာလျှက်စစ်မီးရေအစရှိတဲ့အခြေခံလိုအပ်ချက်တွေပြတ်တောက်မှုနဲ့စနိုက်ပါပစ်ခတ်မှုတွေဘုံကျဲတိုက်ခိုက်မှုတွေကြားမှာရှင်သန်နေခဲ့ရပါတယ်ဒီလိုစစ်ရဲ့တံကိုအပြင်းထန်ခံနေရချိန်မှာပဲ1992ခုနှစ်မေလ29ရက်နေ့မှာစာရာယေဗိုမြို့လေကောင်မှာရှိတဲ့မုံဘိုတစ်ခုရဲ့ရှေ့ကိုမော်တာဘုံးတစ်လုံးကျရောက်ခဲ့ပါတယ်ဒီပောက်ကွဲမှုကြောင့်ငြိမ်းချမ်းစွာမုံစားဖို့တန်းစီနေကြတဲ့အရက်သား22ဦးအသက်ဆုံးရှုံးခဲ့ရပါတယ်ဒီကြီးကွဲဝယ်ရာမြင်ကွင်းကိုမျက်မြင်ကိုယ်တွေ့မြင်လိုက်ရသူတွေထဲမှာဂီတပညာရှင် Vitran Smilovic လည်းပါဝင်ခဲ့ပါတယ် Smilovic ဟာဒီဖြစ်ရအပေါ်မှာအလွန်အမင်းထိခိုက်ခံစားခဲ့ရပါတယ်သူဟာရိုးရိုးသားသားလူသားတဦးရဲ့ဝမ်းနည်းမှုဒေါသနဲ့မခံမရပ်နိုင်ဖြစ်မှုကိုခံစားခဲ့ရတာကြောင့်ထူးခြားတဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်ခဲ့ပါတယ်မုံပိုဘုံပေါက်ကွဲမှုဖြစ်ပြီးနောက်တနေ့ကစလို့ Vitran Smilovic ဟာသူ့ရဲ့ချဲလကိုယူပြီးဖြော်ပြပွဲဝတ်စုံအပြည့်ကိုဝတ်ဆင်ပြီးတော့အဲ့ဒီဘုံကျတဲ့နေရာကိုတွားရောက်ခဲ့ပါတယ်အဲ့ဒီနေရာမှာပဲတေဆုံးသွားခဲ့တဲ့လူတဦးစီအတွက်တရက်စီစုစုပေါင်း22ရက်တိတိနေတိုင်းသူ့ရဲ့ချဲလကိုတီးခတ်ခဲ့ပါတယ်သူတီးခတ်ခဲ့တဲ့ဂီတကတော့တိုမာဆိုအယ်ဘီနိုနီရဲ့နာမည်ကျော် Adagio in G minor ဖြစ်ပါတယ်ဒီတန်စင်ဟာနက်ရှိုင်းတဲ့ဝမ်းနည်းမှုနဲ့မျောလင့်ချက်မဲ့မှုကိုဖော်ညွှန်းနေတဲ့တန်စင်တစ်ခုပါSmilovic ရဲ့လုပ်ရက်ဟာယူသွရကြတယ်လို့ထင်ရပေမဲ့ဒါဟာစစ်ပွဲရဲ့အကြမ်းဖက်မှုနဲ့ဖျို့ဖျဲဖြစ်မှုတွေကြားကလူသားဆန်မှုအမှုပညာနဲ့ငြိမ်းချမ်းရေးအတွက်အားကောင်းတဲ့စန့်ကျင်ခုခံခြင်းရဲ့သင်္ကေတတစ်ခုဖြစ်ခဲ့ပါတယ်စနိုက်ပါသမားတွေရဲ့ချိန်ချောက်မှုတွေဘုံကျနိုင်တဲ့အန္တရာယ်တွေကြားထဲကနေအသက်ကိုပဓာနာမထားပဲသူ့ရဲ့ဂီတနဲ့ဝမ်းနဲ့ကြေကွဲမှုကိုဖော်ပြခဲ့တာပါဒါ့အပြင်အတုပအခမ်းအနားတွေမှာလည်းသူဟာဂီတနဲ့ဂုဏ်ပြုတီးခတ်ပေးခဲ့ပါတယ်သူ့ရဲ့တတ္တိရှိတဲ့လုပ်ရဟာစာရာယေဗိုမြို့သားတွေကိုစိတ်သက်ခွန်အားဖြစ်စေခဲ့ရုံသာမကကမ္ဘာတဝန်းလုံးကလူတွေကိုပါလှုံ့ဆော်မှုပေးနိုင်ခဲ့ပါတယ်သူ့အကြောင်းကိုသတင်းဌာနတွေကပေါ်ပြခဲ့ကြပြီးသချင်းတွေစာအုပ်တွေရုပ်ရှင်တွေအထိသူ့ရဲ့ဇာတ်လမ်းကိုဖန်တီးခဲ့ကြပါတယ်စတီဗင်ဂယ်လိုဝေးရဲ့ The Chalice of Sarajevo ဆိုတဲ့နာမည်ကြီးဝတ္ထုဟာသူ့ရဲ့လုပ်ရက်ကိုအခြေခံပြီးရေးသားထားတာဖြစ်ပါတယ်Vitran Smilovic ဟာ1993ခုနှစ်မှာစာရာယေဗိုကနေအိုင်ယာလန်နိုင်ငံကိုပြောင်းရွှေ့ခဲ့ပြီးတော့ဂီတပညာရှင်ဖြစ်ဆက်လက်လုပ်ကိုင်နေဆဲဖြစ်ပါတယ်သူ့ရဲ့လုပ်ရက်ဟာစစ်ပွဲတွေရဲ့ဆိုးကျိုးကိုပြန်လည်အမှတ်ရစေပြီးလူသားရဲ့စိတ်သက်ခွန်အားနဲ့အမှုပညာရဲ့စွမ်းအားဟာဘယ်လိုအခက်အခဲကိုဆိုကျော်လွှားနိုင်တယ်ဆိုတာကိုပြသတဲ့အမှတ်အသားတစ်ခုဖြစ်မှတ်တမ်းတင်ခဲ့တာပဲဖြစ်ပါတယ်
ဒီနေ့ podcast ကနေ Beatrice Melo-Bey ရဲ့စိတ်သက်ခွန်အားပြည့်ဝတဲ့ဇာတ်လမ်းကိုနားဆင်ခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နားဆင်သူများအားလုံးဘဝမှာအနုပညာနဲ့ငြိမ်းချမ်းခြင်းအမြဲထွန်းကားပါစေလို့ဆုတောင်းရင်းဒီနေ့အတွက်ညီကုန်းချုပ်လိုက်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။